ဆယ်လီဘောပိတ်သမားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီရီရဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဆယ်လီရီရဲ့သတင်းတွေကိုအမြန် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဘော channel ကို subscribe လုပ်ပြီးအားပေးချောင်းအောင်ရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ငွေကြေးရှုပ်ရှင်များပြုလုပ်ရဲ့ဥဆိုက36နှစ်ခန့်ပေါင်းသင်ခဲ့တဲ့ဥမောင်ကျော်နဲ့ကွာရှင်းလိုက်ပြီးဖြစ်ကြောင်းတယောက်စာမမွတ်မြအောင်ကြေညာတဲ့သတင်းချောင်းအားလေးကိုတင်ဆက်ပေးကြပါတယ်ရှင်ငွေကြေးရှုပ်ရှင်များပြုလုပ်တာကြောင့်1989ခုနှစ်မှစတင်ပြီးအကျဉ်းလင်းများဖြစ်ပေါင်းသင်ခဲ့သည့်ဦးမမောင်ကျော်နှင့်တရုတ်ဆောင်မမိုးမြင့်အောင်တို့နိုဝင်ဘာလ24ရက်ကနှောသဘောတူကွာရှင်းလိုက်ပြီးဖြစ်ကြောင်းတရုတ်ဆောင်မမိုးမြင့်အောင်ကယနေ့မှကြေညာထားပါသည်အဆိုပါကွာရှင်းမှုကိုလာသားမျိုးနယ်ရှိအမှတ်နှစ်စီပင်သားရတရားရုံမြို့နယ်တရားသူကြီးရှေးမှာမှပြုလုပ်ခဲ့ခြင်းဖြစ်ပြီးထို့သို့ကွာရှင်းရခြင်းမှာဥမမောင်ကျော်ကတရုတ်ဆောင်မှုမမြင်အောင်ခွင့်လွှတ်နိုင်မှုမရှိတဲ့ငွေကြေးချုပ်ရှင်များကိုအကြိမ်ကြိမ်ကျူးလွန်ခဲ့ခြင်းကြောင့်ဖြစ်ကြောင်းလည်းတရုတ်ဆောင်မှုမမြင်အောင်ကယနေ့ထုတ်နိုင်ငံပိုင်သတင်းစာများမှသူမရဲ့တရားလွတ်တော်ရှိနေဒေါ်မေသွင်းတင်လက်ထံမှတစဉ်အများသိစေရန်ကြေညာထားပါသည်တရုတ်ဆောင်မမမြင့်အောင်ရဲ့ကြေညာချက်မှာကျွန်ုပ်မိတ်ဆွေဒေါ်မမမြင့်အောင်စနစ်မြင့်ဆောင်တာမနာနိုင်3613နဲ့ဥမမောင်ကျော်စနစ်မြင့်ဆောင်တာမနာနိုင်3613699တို့ဟာ19ရက်2989ရက်နေ့မှာစပြီးတရားဝင်ကျင်းလင်းများဖြစ်ပေါင်းသင်ခဲ့ပါတယ်ကျွန်ုပ်မိတ်ဆွေဒေါ်မမမြင့်အောင်ခင်မွန်တဲ့ကိုမယောင်းဝတရားနဲ့အညီပြုစုပေးခဲ့ပါတယ်သို့သောဥမမောင်ကျော်ဟာကျွန်ုပ်မိတ်ဆွေတို့မမမြင့်အောင်လုံးဝသဘောတူသိရှိခြင်းမရှိတဲ့ငွေကြေးချုပ်ရှင်းများကိုအကြိမ်ကြိမ်ကျူးလွန်ထားကြောင်းသိရှိတဲ့အခါကျွန်ုပ်မိတ်ဆွေမှလက်ခံနိုင်စွမ်းမရှိပါ၍နှစ်ဦးသဘောတူညီချက်အရ24ရက်7လ2020နေ့၌မြို့နယ်တရားသူကြီးအမှတ်နှစ်စီပင်သားရတရားရုံးလာတာမြို့နယ်မှာတရားဝင်ကွာရှင်းပြီးဖြစ်ပါတယ်တို့ပါ၍ပေါင်းသင်းစဉ်ကာလအတွင်းကျွန်ုပ်မိတ်ဆွေတို့မမမြင့်အောင်တရှိသဘောတူခြင်းချင်းမရှိတဲ့ဥမမောင်ကျော်ကျူးလွန်ခဲ့တဲ့ငွေကြေးချုပ်ရှင်များနဲ့ကွာရှင်ပြီးနောက်ပိုင်းထမှန်ကျူးလွန်ခဲ့ပါကရင်းငွေကြေးကိစ္စရမ်းများကျွန်ုပ်မိတ်ဆွေတို့မမမြင့်အောင်မှာလုံးဝတာဝန်မရှိပါသဖြင့်ဖြည့်ရှင်းဆောင်ရွက်ပေးမည်မဟုတ်ပါကြောင့်သက်ဆိုင်သူများနဲ့အများသိစေရန်ကြေညာအပ်ပါတယ်မင်းမြင့်စုံစမ်းခြင်းတီးခံမှာလို့ဖော်ပြထားပါတယ်ရှင်ဒီကနေ့ဆယ်လီရီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ channel ကဆုတောင်းပေးလိုက်ပါတယ်ရှင်။